အောင်မြင်နေတဲ့စီးပွားရေးလုပ်ငန်းရှင်လူငယ်လေးတယောက်ဟာရုပ်ရှင်ဇာတ်ကားတစ်ကားကိုကြည့်လိုက်ပါတယ်။အဲ့ဒီရုပ်ရှင်ဇာတ်ကားထဲမှာပါတဲ့ဇက်ဝင်ခန်းတစ်ခုကသူ့ကိုစီးပွားရေး idea တစ်ခုပေါ်လာကြည့်ပါတယ်။သူဟာအဲ့ဒီ idea အတိုင်းလုပ်လိုက်တဲ့အခါမှာသူ့ရဲ့ကုမ္ပဏီကနေပြီးတော့ကမ္ဘာကြီးကိုပြောင်းလဲပေးနိုင်ခဲ့တယ်။ပြီးတော့အခုဆိုလို့ရှိရင်65 billion US ဒေါ်လာတန်တဲ့ကုမ္ပဏီတစ်ခုဖြစ်ခဲ့ပါပြီ။သူကဘာလို့လဲသူ့ရဲ့ကုမ္ပဏီရဲ့နာမည်ကဘာလဲဆိုတာကိုသိချင်ရင်အခုဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးပါအားလုံးမင်္ဂလာပါကျွန်တော်ကတော့ကိုဉာဏ်လင်းအောင်ပါ Future Coach and Trainer တယောက်ဖြစ်ပါတယ် Greg Camp လို့ခေါ်တဲ့လူငယ်လေးတယောက်ရှိပါတယ်သူဟာ San Francisco အမေရိကမှာနေထိုင်ပါတယ်သူဟာကနေဒါမှာမွေးဖွားခဲ့တာပါသူဟာစီးပွားရေးလုပ်ငန်းရှင်လူငယ်တယောက်ဖြစ်ပါတယ်2008ခုနှစ်မှာသူဟာ James Bond မင်းသားပါဝင်သရုပ်ဆောင်ထားတဲ့ Casino Royale ဆိုတဲ့ဇာတ်ကားကိုကြည့်လိုက်ပါတယ်အဲ့ဒီဇာတ်ကားထဲမှာဇက်ဝင်ခန်းတစ်ခုထဲမှာ James Bond မင်းသားကသူ့ရဲ့ဖုန်းထဲကနေပြီးတော့မှကားတစ်စီးကို tracking ထောက်ပြီးတော့ကြည့်နေပါတယ်အဲ့ဒီကားဘယ်တွေကိုသွားနေရလဲဆိုတာကိုဖုန်းထဲမှာကြည့်နေပါတယ်သူဟာအဲ့ဒီဇက်ဝင်ခန်းကိုမြင်လိုက်တဲ့အခါမှာစီးပွားရေး idea တစ်ခုရလိုက်ပါတယ်သူအမေရိကမှာနေတဲ့အချိန်မှာ taxi ငှားရတာခက်တယ် taxi နဲ့ပတ်သက်ပြီးတော့သူ့မှာမကောင်းတဲ့ခံစားချက်တွေရှိတယ်ဒီတော့သူစဉ်းစားလိုက်မိတဲ့ idea ကဘာလဲဆိုတော့သူ့ရဲ့ဖုန်းထဲကနေပြီးတော့ application တွေကနေပြီးတော့ taxi လှမ်းခေါ်မယ်ပြီးတော့သူ့ရဲ့ taxi ဘယ်နေရာကိုရောက်နေတယ်လဲဆိုတာကိုလည်းဖုန်းထဲကနေကြည့်နိုင်မဲ့စီးပွားရေး idea ပါအဲ့တော့သူဟာ taxi နဲ့ပတ်သက်တဲ့ company ထောင်မယ်ဆိုပြီးတော့မှဆုံးဖြတ်ခဲ့ပါတယ်သူ့ရဲ့ company နာမည်ကတော့ Uber ဖြစ်ပါတယ် Uber ဆိုလို့ရှိရင်တော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေသိပါလိမ့်မယ်ကမ္ဘာပေါ်မှာအကြီးဆုံး application တစ်ခုဖြစ်ပါတယ် taxi company မဟုတ်ပါဘူးဒီတော့ဒီလူငယ်လေးဟာသူ့ရဲ့စီးပွားရေး idea ကိုအကောင့်ထဲပေါ်ဖို့အတွက်သူ့ရဲ့တငယ်ချင်းတွေကိုသူဟာလိုက်ပြီးတော့ပြောပါတယ်သူ့ရဲ့တငယ်ချင်းတွေထဲမှာဘယ်သူပါလာတယ်လဲဆိုတော့ Travis Kalanick ဆိုတဲ့လူငယ်လေးပါလာပါတယ်ဒီတော့သူတို့နှစ်ဟာဒီစီးပွားရေး idea ကိုစလုပ်ဖို့ကြိုးစားပါတယ်ဒါပေမဲ့ Travis ကသူ့ရဲ့တငယ်ချင်းရဲ့ idea ကိုအကူအညီပေးတဲ့အနေနဲ့သာလုပ်ပေးတာသူကသိပြီးတော့စိတ်ဝင်စားမှုမရှိဘူးသူတို့နှစ်ယောက်ဟာတခါမှတော့သူတို့ပြင်သစ်ကိုတွားပြီးတော့လဲတယ် Paris မြို့ကိုတွားပြီးတော့လဲတယ်လဲပြီးတော့မှသူတို့ဟာဘားကိုတွားတယ်ဘားကနေပြီးတော့ပြန်လာတဲ့အချိန်ဟာအရန်ကိုနောက်ကျနေပါမနက်2 နာရီထိုးနေပါပြီဒါဒီဦးတို့ကလည်းအရန်အေးနေတယ်ဒီတော့သူတို့ရဲ့ဟိုတယ်ကိုပြန်လာဖို့အတွက် taxi စောင့်နေပါတယ် taxi တစ်စီးမှမလာပါဘူးသူတို့အရန်ကိုစိတ်ညစ်ပါတယ်ဒီချိန်မှာပဲသူတို့နှစ်ယောက်စဉ်းစားမိတာကသူတို့ဖုန်းထဲကမြန် taxi လမ်းခေါ်နိုင်ရင်ဒီချိန်မှာသူတို့ဒီလိုဒုက္ခရောက်ရှာမလို့ဘူးအဲ့တော့ taxi ကရောက်လာလိမ့်မယ်ဆိုပြီးတော့မှတွေးလိုက်တယ်ဒီချိန်ကစပြီးတော့မှသူတို့နှစ်ယောက်ဟာစိတ်တူကိုယ်တူ Uber company ပေါ်မှာသူတို့ဟာစပြီးတော့မှစူးစမ်းကြပါတယ်ခက်နာဘာလို့ချင်တာလဲဆိုတော့ကားတွေအများကြီးဝယ်မယ် driver တွေအများကြီးငှားထားမယ်ပြီးရင် application တစ်ခုလုပ်မယ်လုပ်ပြီးတော့မှသူတို့ဟာ taxi company ထောင်းမယ်ဆိုပြီးတော့အကြံပေးတယ်ဒါပေမဲ့ Kalanick ကဘာပြောတယ်လဲဆိုတော့ taxi တွေအများကြီးထောင်မထားတော့ဘူး driver တွေလည်းအများကြီးခေါ်မထားတော့ဘူးကား parking ထိုးဖို့နေရာတွေရှိတယ်ကားကိုယ်တော်တွေအများကြီးစောက်ရမယ်ဒီတော့ဘာလုပ်မလဲဆိုတော့ car drivers တွေသူတို့မှာကိုယ်ပိုင်ကားတွေရှိနေမယ်အဲ့ဒီကိုယ်ပိုင်ကားတွေရှိတဲ့လူတွေကို taxi ငှားခြင်းတဲ့လူတွေနဲ့ချိတ်ပေးမယ်ဘာနဲ့ချိတ်ပေးမှာလဲဆိုတော့ application တစ်ခုနဲ့ချိတ်ပေးဖို့သူ့ရဲ့တငယ်ချင်းကိုအချံပေးပါတယ်ဒီတော့သူတို့ဟာ Uber ဆိုတဲ့ application တစ်ခုလုပ်ပြီးတော့မှဘာလုပ်ကြတယ်လဲဆိုတော့ကားငှားခြင်းတဲ့သူတွေနဲ့ taxi driver တွေနဲ့စပြီးတော့ချိတ်ပေးပါတယ်နေ့အနေငယ်ကြာလာတဲ့အခါမှာတော့သူတို့ရဲ့ company ဟာအကြီးအကျယ်အောင်မြင်လာခဲ့ပါတယ်ပြောမယ်ဆိုလို့ရှိရင်သူတို့ကားတွေပိုင်ထားစရာမလိုပါဘူးသူတို့လက်ထက်မှာကားတွေအများကြီးရှိနေရမလို့သလို driver တွေအများကြီးလည်းငှားထားစရာမလိုပါဘူးသူတို့လိုအပ်တာပါလဲဆိုတော့ application တွေတစ်ခုတည်းပါသူတို့ဒါကိုဘာခေါ်လဲဆိုတော့ no inventory business လို့ခေါ်ပါတယ် stock ထဲမှာသူတို့ inventory တွေထားစရာမလိုနောက်ပြီးတော့ဒါကလည်းသူတို့ taxi company မဟုတ်ပါဘူး application တစ်ခုပဲဖြစ်ပါတယ်သူတို့เนี่ยအောင်မြင်လာတဲ့အခါမှာဒီလူငယ်နှစ်ယောက်ကလည်းပြောရမယ်ဆိုလို့ရှိရင်သူတို့မှာတခြားစီးပွားရေးလုပ်ငန်းတွေရှိတယ်ဒီတော့သူတို့ Uber ကိုဆက်ပြီးတော့မှဦးစီးဦးဆောင်မလုပ်ချင်တော့ဘူးဒီတော့သူတို့ထဲကတစ်ယောက်ကဘာလုပ်တယ်လဲဆိုတော့ဒီ Uber taxi company ကိုဦးစီးဦးဆောင်လုပ်ဖို့လူတစ်ယောက်လိုနေပါတယ်ဆိုပြီးတော့မှ Twitter ပေါ်မှာတင်လိုက်ပါတယ်တင်လိုက်တဲ့အချိန်မှာပဲ Ryan Graves လို့ခေါ်တဲ့လူငယ်လေးဟာဒီ company ကိုဦးစီးမယ်ဆိုပြီးတော့မှရောက်လာခဲ့ပါတယ်
မကြခင်မှာလည်း Ryan လည်းဘာဖြစ်သွားလဲဆိုတော့ billionaire ဖြစ်ခဲ့ပါတယ်အခုဆိုလို့ရှိရင် Uber ကုမ္ပဏီဟာတကမ္ဘာလုံးသိတဲ့ကုမ္ပဏီဖြစ်ခဲ့ပါပြီကျွန်တော်တို့ဟိုတုန်းကဆိုလို့ရှိရင် taxi ခေါ်ဖို့အတွက်အရန်ခက်တယ်ကိုယ့်ရဲ့ taxi driver နဲ့ကိုနဲ့အဆင်ပြေပါမလားဈေးနှုန်းရောအဆင်ပြေပါမလားဆိုတာကိုစဉ်းစားရတယ်အခုဆိုလို့ရှိရင်စဉ်းစားကြအောင်မလိုတော့ပါဘူးကိုယ့်ရဲ့ဖုန်းထဲမှာ Uber application ကိုထည့်လိုက်တယ်ထည့်ပြီးတော့မှကိုရောက်ချင်တဲ့နေရာဘယ်နေရာလဲဆိုတာကိုသူက GPS system နဲ့ technology နဲ့ထောက်လိုက်တယ်ပြီးရင်ကိုသွားချင်တဲ့နေရာဘယ်နေရာဆိုတာကိုထောက်လိုက်တယ်ဆိုလို့ရှိရင်ဘယ်လောက်ကြာမယ်ကုန်ကျစရိတ်ဘယ်လောက်ကြာမယ်ဆိုတာချက်ချင်းသိနိုင်ပါတယ်ဒီတော့သူတို့ရဲ့ကုမ္ပဏီသူတို့ရဲ့ application ကဘာကြီးကိုပြောင်းလဲလိုက်နိုင်တာဖြစ်ပါတယ် taxi driver တွေဆိုလို့ရှိရင်လည်းသူတို့ app တစ်ခုသူတို့ထဲမှာထည့်ထားမယ် register လုပ်ထားမယ်ဆိုလို့ရှိရင်သူတို့ဟာ Uber ကုမ္ပဏီရဲ့ taxi driver တွေဖြစ်သွားပါပြီဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကိုဟာတစ်ချိန်ချိန်မှာနေရာတစ်ခုခုမှာစီးပွားရေးနဲ့ပတ်သက်တဲ့ idea တစ်ခုရလိုက်တယ်အဲ့ဒီ idea ကိုဟာအကောင့်ထဲမှာပေါ်မိဘူးဆိုလို့ရှိရင်ကိုယ့်ရဲ့အခွင့်အလမ်းတွေလွတ်သွားပါလိမ့်မယ်အဲ့တော့ကို့မှာစီးပွားရေးနဲ့ပတ်သက်တဲ့ idea တစ်ခုပေါ်လာပြီဆိုလို့ရှိရင်အဲ့ဒီ idea ကိုရအောင်အကောင့်ထဲပေါ်ပါကျွန်တော်ဆိုလို့ရှိရင်လေဟိုတော့ကဒီပကံတို့ဘာလို့သွားလဲတဲ့အခါမှာကျွန်တော်တို့ဒီခီးသွားကုမ္ပဏီတွေဒီနိုင်ငံသားတွေပိုင်တဲ့ကုမ္ပဏီတွေဖြစ်တယ်ဥပမာ balloon เนาะဘောလုံးဒီမိုးပြန်ပူပေါင်းတွေဆိုလို့ရှိရင်လေနိုင်ငံသားတွေပိုင်တဲ့ကုမ္ပဏီတွေကြီးဖြစ်တယ်ပြောမယ်ဆိုလို့ရှိရင်ကိုယ်နိုင်ငံကိုယ့်ရည်မြေကိုယ့်ရဲ့ရည်ကြီးမှုကိုယ့်ရဲ့ဒီဖျားပထိုးတွေကိုပြပြီးတော့မှနိုင်ငံသားတွေကငွေရှာနေကြတယ်ပြီးတော့ကျွန်တော်စဉ်းစားမိတာကငါရောနိုင်ငံသားခီးသွားကုမ္ပဏီထောင်လို့မရနိုင်ဘူးလားအဲ့ဒီ idea ကိုကျွန်တော်စဉ်းစားတယ်စဉ်းစားပြီးတော့မှကျွန်တော်စူးစမ်းတဲ့အခါမှာကျွန်တော်ကနိုင်ငံသားခီးသွားကုမ္ပဏီတစ်ခုပိုင်ဆိုင်ခဲ့တယ်အဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေကိုယ့်ရဲ့ idea ကပါတယ်အဲ့ဒီ idea ကိုရအောင်အကောက်တဲ့ပေါ်ပါကြာရှုံးမှကိုမကြောက်ပါနဲ့အဲ့တော့ကြာရှုံးမှကိုကြောက်တယ်ဆိုလို့ရှိရင်ကိုကအဲ့ဒီ idea ကိုအကောင့်ထဲမဖော်ဖြစ်ဘူးမဖော်ဖြစ်တဲ့အချိန်မှာကိုအသက်ကြီးလာတဲ့အခါမှာနောင်တတွေရတတ်ပါတယ်ဒီတော့ကိုမှစီးပွားရေးနဲ့ပတ်သက်တဲ့ idea တစ်ခုရှိပြီဆိုလို့ရှိရင်စူးစမ်းကြည့်ပါ try ကြည့်ပါသင်္ကြန်တစ်ခုကတော့စူးစမ်းတယ်ဆိုလို့ရှိရင်တစ်ခုခုတော့ရပါလိမ့်မယ်အောင်မြင်တာနဲ့လေ့လာသင်ယူခွင့်ရတာနဲ့နှစ်ခုတည်းကတစ်ခုရပါလိမ့်မယ်အောင်မြင်သွားရင်တော့ဆင်ပြေသွားပြီလေ့လာသင်ယူခွင့်ရတယ်ဆိုလို့ရှိရင်နောက်ထပ်ဘယ်လိုကောင်းအောင်လုပ်ရမလဲဆိုတာကိုသိသွားပါလိမ့်မယ်ဒီကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေဟာအကျိုးရစုံတွေရလိမ့်မယ်လို့ထင်ပါတယ်အကျိုးရစုံတွေရတယ်ဆိုလို့ရှိရင် comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုလေးကိုလည်း like and share လုပ်ပေးပါဦးဒါမှကျွန်တော်ကအခုလိုမျိုးကောင်းတဲ့ဗီဒီယိုတွေကိုကျွန်တော်ရဲ့လူငယ်နဲ့မိတ်ဆွေတွေအတွက်နေ့တိုင်းတက်ကြွပျော်ပျော်ရွှင်ရွှင်နဲ့လုပ်နိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကိုဆုံးထအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တော့ကိုညံလေးအောင်ပါ